နေဦးမိသားစုအပေါင်းတို့ရေမင်္ဂလာပါနော်ဒီကနေ့မှာတော့စာရေးဆရာကြီးညတန်တင်ရေးသားထားတယ်ကံကောင်းဆိုတဲ့ဝိထုကလေးရဲ့အပိုင်း၁ကိုဖတ်ပြစီနော်နေနဲ့အတူတူလိုက်ပါနားထောင်ပေးကြပါအောင်ရှင်ကံကောင်းအပိုင်၁ညသည်မှိုင်းပြလျက်ရှိသည်စန်းစာတစဉ်ကွေးလာချမ်းသည်အနောက်ဘက်ဝရုံတောဆန်းနောက်တွင်တွဲလဲခွန်နေရာမှတဖြည်းဖြည်းအောက်သို့လျှောသွားသဖြင့်ကောင်းကင်တွင်ကျယ်ပွင့်တို့သာလျင်ဝိုးတဝါလက်နေကြပေသည်လေကွင်းပမာပရည်များ၏တစီစီအော်တန်များနှင့်အတောင်ကိုတစ်ဖြတ်ဖြတ်ရိုက်၍ပြန်သွားသောညငတ်တို့၏အော်တန်ကိုသာကြားရသည်ဒီအော်တန်များရက်သွားလျင်ညသည်တိတ်ဆိတ်ငြိမ်သက်လျက်သာရှိလေသည်မိုးနှောင်၍စောင်းဥသို့ဝင်လာပြီဖြစ်၍တဆိတ်ဆိတ်အေးလာပြီဖြစ်၏လေတိုးသည့်အခါတွင်ဝါရွက်များထိပုတ်တန်သည်တရှဲရှဲပေါ်လာကာရော်ရွက်ဝါများကြွေကြတန်ကိုလည်းကြားရပေသည်ရော်နွဲရွက်ခြင်းတို့သည်တစ်ကိုင်းထက်မှတဖြုတ်ဖြုတ်ကြွေကြလာပြီးနောက်စောင်းဥညချမ်းဤလေပြေထဲ၌ဝဲပြန်နေကြပေသည်နေ့လယ်ကမိုးကျွင်းကလေးများဖြန့်ထားပြီးနောက်ညနေပိုင်းတွင်နေပွင့်လာသဖြင့်မြေကြီးသည်ပူနွေးဆူဆုတ်ခါမြေသင်းနှံဖြင့်မှွေးပြန့်နေပေ၏ဒီလိုညအမှောင်ထဲမှကလေးငယ်ဤဆူဆူဝါးဝါးအော်တန်ကိုကြားလိုက်ရလေသည်ကလေးငယ်သည်ဝေယုံတော်ဆက်ရှိကတင်းရိုးဆောင်မှဖာပုံးကလေးထဲတွင်ပက်လက်လှန်ကဗစက်တွင်တက်ထားသည့်노ဒီကောင်ကလေးကိုတမြုံမြုံဆုပ်လျက်ရှိရာမှာအာညောင်းသည့်အခါတွင်노ဒီကောင်ကိုရှာဖြင့်တွန်းထုတ်လိုက်ခါဟိ၍ငိုလိုက်ပြန်သည်ငိုရပန်များသောသူ့အတန်တက်တဲ့မြသာထွက်လာတော့ကညအမောင်ထူကြီးထဲတွင်နစ်မြုပ်သွားလေသည်တခါတည်းရန်တွင်တဖြုတ်ဖြုတ်ကျဆင်းလာသောဝါရွက်များသည်ကလေးငယ်၏နီတွေးတွေးမျက်နာပေါ်သို့ကြလာကြသည်တခါတရံအထက်ထက်ရစ်တိုင်းသားသောအနှီးများကနီတွေးတွေးသူမျက်နာလေးကိုဖုံးအုပ်သွားကြလေသည်ဒီအခါများတွင်ကလေးငယ်သည်မျက်တောင်တစ်ဖြက်ဖြက်ခက်ကမျက်နာကိုရှုံလိုက်သည်ခဏကြာတော့ခြေထောက်ကလေးများဖြင့်ကန်ကြောက်ကအနှီးအထက်ထက်ကြားမှယုံထွက်လာပြီးသူ့ကိုယ်တွင်အနှီးတွေမရှိတော့မှသေးကွေးလာသောခြေထောက်ကလေးတစ်ဖက်ကိုပါဇက်စီတို့မြောက်ကတပြုတ်ပြုတ်ဆုပ်နေပေသည်ဒီနောက်တွင်ကငိုတမ်းမကြရတော့ပေဒီကလေးငယ်မှာကျွန်တော်ဤဇက်လိုက်ဖြစ်ပါသည်ကျွန်တော်ဇက်လိုက်ဤမိဘများသည်အင်မတန်ဟီရီအော့တပ်ပတရားနှင့်ပြည့်စုံသူများဖြစ်ဟန်ရှိပါသည်သူတို့သည်အိမ်အောင်ပြုခြင်းပန်းမွေးခြင်းအလုပ်ကိုလည်းညာစွာဆက်ဆုပ်ကြဟန်ရှိပါသည်ထို့ကြောင့်သာလျှင်ဖာပုံးထဲတွင်အနီးအထက်ထက်ရစ်ပတ်ခဲ့ပြီးကလမချင်းနောင်းနို့စီနရာစင်ငွေနရာပိတ်ဆာအနီးဆဲတဲ့စာတစောင်နှင့်အတူလောကကြီးအလယ်တွင်မောင်းထုတ်လိုက်ခြင်းဖြစ်ပါလိမ့်မည်အနီးများကိုတွေ့အပ်ခြင်းတွေ့ထားသည့်ဆောက်ရက်ဖြက်ကလေးပေါ်တွင်ကအမြေကံကောင်းအသက်120ရှည်စေသောဆိုသောစာရန်များကိုခဲတံဖြင့်အသေးအသက်ရေးထားပါသည်ခလေးဤမွေးနေမွေးရဲ့စသည်တို့တခုမျှမပါပါကံကောင်းခြေထောက်ကလေးကိုမြောက်ရည်စုံရင်းကဒစိမ့်စိမ့်အေး၍ခိုက်ခိုက်တုံစားပြူလာသည်ဆော့ဆော့ကသူ့ကိုယ်ပေါ်တွင်အနှီးထက်ထက်ရစ်ပတ်ထားတော်လဲအနှီးများအောက်သို့လျှော့ကျနေလေပြီထို့ကြောင့်ကံကောင်းသည်အတန်ကုန်ဟိ၍ငိုလိုက်ပြန်သည်ငို၍အတန်ကြာတော့မှရက်သွားပြန်ကခြေထောက်များကိုကော့ကော့ကန်ကားလုံရင်းကောင်းကင်ကြီးသို့မောကြည့်နေလေသည်တကယ်တော့ဝယုံတော်ဆက်ပြီးလက်ကတိရိုးထက်ဖာပုံးကလေးထဲမှကန်ကောင်းကိုကျွန်တော်ကိုယ်တိုင်တွေ့မြင်ရသည်မဟုတ်ပါငွေကျဲဝှင့်တို့ဖြင့်အပြောက်ခတ်ထားသောလှပမှိုင်းပြသည့်ကောင်းကင်ကြီးကသာလျှင်ကန်ကောင်းကိုမြင်ရခြင်းဖြစ်ပါသည်သို့တော်လေကြပြားဆရာတို့ကကျိန်ဖန်များစွာစာဖွဲ့လိုကြသောကောင်းငင်ကြီးမှလည်းမဟာပထဝီမြေကြီးပေါ်မှဇလန်းများကို
ลิลิวชูนายลุงดีหูเทมาดีวันยองโจเซ่เลิกเดินอยู่เทมากันกังกูจะนอนกูรายงานมีเรื่องอะไรจะนอนดีกันกังอีเยสซ์ลาดอมีบ้านอะไรกูโดดตาอันเนี่ยช่างช่างทว่าค่ะคลิ้งเงี้ยอ่ะตอนนั้นก็อยู่หน้าจีจ้าเพี้ยไปเลยเลือดเทตัวเอ็กก้าลูกแต่จะช่างงูเกสเกตโตเกตินเชิงจีหูกูจีนูเนตเตย์เปลี่ยนลามีพี่บ้าดี จะนอนทำไมกันนี่ตัวเพี้ยๆที่เราเป็นเพื่อนลามีหูเทมาดีกูรายหนอมือซ้ายจะมามือซ้ายบามีลูสุดีมาใส่เท้ากันตากระยุ่งน้ำเย็นด้านซ้ายดีรู้สีตัวเลยกูซ้ายเนี่ยดีทำไมไปแกเนี่ยมาทำไมจะเลิกกูเวียงอ่ะเป็นอะไรยามีกูรอจักเดจจ่าดีมาหัวละแกงกังเลี้ยงเนี่ยเลี้ยงกันเดียวตัวยักคู่ที่จะอุตยามยามมาปล่อยได้บ้าง เขาเว้ยมีอะไรทำบูดายองสิมาตัวเชยแต่เนี่ยไปเลยทานามาแต่จำเขาแต่ดูมาได้ปะตัวมีโอลงไอ้หม้อจานนี่ดีหูเทียบาดีตัวเนี่ยจ้าดอแกงกังตัวโกลงดีไอ้เสลากาคล้ายๆตรงลาเบดีตัวเชยจำกันเลยมีอะไรปะจะเทมาช่อช่อลายเจ้าลองสู้ว่าตัวงูแต่ดีอย่ามองเดียวตัวช่อลาเบดี ตัวเด็กแกงกังดีจ้าจ้ามึงอะไรอย่าไปขนาดจารีเชื่อแต่เพียงเนี่ยชาวลาแตงกูใจอย่าไปดีตัวดีประสบกับพอดีพอดีเพียงเวชงไรค่ะแกงกังกูงงใจไรดีทอดูกาผู้เดชังก็ช่วยพี่ไปดีฮึเด็กๆปงหนอกำยิ่งจ้าบีขันเลี้ยงมือหรอเล่นเจ็ดเลยทุยตัวดี เธอรู้ก็เพียบเพียบหนึ่งหนึ่งทวีชาไหลปีแกงกังกูก็อยู่ชีไหลดีแกงกังมาเอลอยู่แต่เสียใจตรงนี้ถูกหลงมาเลยเอสันนี่เบบีก็ช่วยพี่ผู้ใดสั่งเราดีมาอันนี้นี่เสียเราชีเบบีก็ช่วยพี่ดีผู้ใดนั่งพี่ใดแดนลีตลงด้วยตัวเดียวแทนนี่เบบี แต่ลิซี่จ๊อง้าเซน่าตัวกลาบีพี่ตัวเลยตามมิชิไม่ยามมิชิตะกูเรียตามพี่เลยดีก็ช่วยพี่ดีแต่แต่ยังกลีเรื่อยจะดูเยี่ยมยังแง้มยังเนต้ากระเพาะตะคุ่ทูทองอยู่ในตัวพี่ดีโอเคป่ะใช่แล้วถ้าไปเรื่อยมาเลยแสดงสามยอนน้าทองเบโบไปขอไล่ไปเนาะหนูมีตาจูบางหนุ่ยหนูแฟมิลี่แชนเนลีก็ like and subscribe เลยเล่าตัวเบโบเลยไม่มีจ้าบ้านเนาะ